မြန်မာနိုင်ငံကအမျိုးသမီးတွေအဖြစ်အများဆုံးကင်ဆာရောဂါတွေထဲမှာရင်နာကင်ဆာဟာဒုတိယအဖြစ်အများဆုံးဖြစ်ပါတယ်။ကျန်းမာရေးအသိအမြင်နည်းပါးတဲ့ဒေသတွေမှာဆေးကုသမှုများပဲအသက်ဆုံးရှုံးမှုတွေပါဖြစ်နေကြတာမို့ရင်နာမှာအဖို့ကျိတ်ဖြစ်တာနဲ့နာကျင်မှုခံစားရပြီးဆိုရင်တော့ချက်ချင်းပဲဆန့်သက်စစ်ဆေးဖို့လိုနေပါပြီ။ရင်နာကင်ဆာဟာကျန်းမာမရွေးဖြစ်လေရှိပြီးအမျိုးသမီးတွေကတော့အသက်အရွယ်မရေးဖြစ်နိုင်ပေမဲ့အသက်40ကျော်မှအဖြစ်များပါတယ်။ရင်သားကင်ဆာဟုတ်မဟုတ်စမ်းသက်စစ်ဆေးနိုင်မှုပန်းလိုင်ဆေးရုံမှာ Breast Emerging Center လို့ခေါ်တဲ့ရင်သားပုံရိပ်ဖော်စမ်းသက်မှုဟာကုန်းကြစိတ်မများပဲခွဲစိတ်ကုသစရာမလိုပဲစမ်းသက်စစ်ဆေးပေးနေပါတယ်။မလိုအပ်ဘဲခွဲစိတ်မှုတွေမဖြစ်ရအောင်ပုံရိပ်ဖော်စမ်းတဲ့စစ်ဆေးပြီးမတင်ကားရင်တောင်မမ်မိုဂရမ်နဲ့ရိုက်ပြီးခွဲစိတ်စရာမလိုပဲအသားစားထုတ်စစ်ဆေးကြည့်နိုင်တာကြောင့်ရင်သားကင်ဆာရှိမရှိစောစောစီစီကြိုသိနိုင်မှုနိုင်ငံတကာအစ်စ်မီစမ်းသက်နိုင်ရေးအတွက်ဖွင့်လှစ်ထားတယ်လို့ဒေါက်တာအေးမင်းကပြောပါတယ်။လိုအပ်လို့ခွဲစိတ်ရမယ်ဆိုရင်တောင်တခါတည်းပြည်စုံလုံလောက်တဲ့ကုသပေးနိုင်တဲ့ကျွမ်းကျင်ဆရာဝန်ကြီးတွေခွဲစိတ်ကိရိယာတွေအစုံလင်ရှိလို့နိုင်ငံတကာအဆင့်မီဝန်ဆောင်မှုပေးနိုင်ပါတယ်လို့ဆိုပါတယ်။ Breast Cancer ကမှဒီမှာလည်းနံပါတ်1အဖြစ်များရောဂါဖြစ်တယ်။အဲတော့မျိုးသမီးတယောက်အနေနဲ့ကဒီ Chase ခုဖြစ်တဲ့ဒါခုဖြစ်တယ်ဆိုလို့ရှိရင် Breast မှာဖြစ်တယ်ဆိုလို့ရှိရင်ကျန်းမာရေးမှာလာပြီးတော့ဆစ်ဆေးပြီးတော့လိုအပ်ခါမှာခွဲစိတ်ပုံတော့ပေါ့နော်။အချို့ကဖွဲ့ကြတယ်ပေါ့နော်။ဒါကမတင်ကားတဲ့နေရာလေးတွေ့တာမှမခွဲပဲနဲ့ဒီဟိုအလေးနဲ့တော့အသားစားလေးထုတ်ပြီးတော့ဒါကြည့်လို့ရတယ်ပေါ့နော်အဲ့တော့တကယ်ခွဲရမယ့်ကိစ္စကတော်တော်လေးနည်းပါတယ်နော် Breast Cancer ဖြစ်ရတဲ့အတွက်ဒီ Breast Cancer ကိုစောစီးကြိုသိလို့ရတယ်ဒီ Annual Mammogram ပေါ့နော် Detect Facetter Ultrasound ပေါ့နော် Setter လို့ဒါတွေကိုဆရာတို့နေနိုင်ငံကအစ်စ်နေပေးနိုင်ပေါ့နော်ဒါတော့ American Standard ပေါ့နော်အဲ့ဒါကိုပေးနိုင်ဖို့အတွက်ဒါဆရာကြီးရည်ရွယ်ပြီးတော့ခေါ်လာတာဖြစ်ပါပန်းလိုင်ဆေးရုံရဲ့ရင်သားပုံရိပ်ဖော်ဌာနမှာ Breast Ultrasound, Digital CR နဲ့ Mammogram တို့နဲ့စစ်ဆေးနိုင်တယ်လို့ American ပြည်ထောင်စုကကျွမ်းကျင်ပညာရှင်အထူးကဆရာဝန်တွေနဲ့စမ်းသပ်ဆွေးနွေးမှုကို4000ခွဲနဲ့ပြုလုပ်ပေးနေပြီးရင်သားနဲ့ပတ်သက်လို့အမျိုးသမီးတိုင်းအတွက်တင့်တော်တဲ့ဈေးနှုန်းနဲ့ဝန်ဆောင်မှုပေးနေတယ်လို့အခအားလျော်စွာ Discount တွေကိုလည်းပေးနေတယ်လို့ဆိုပါတယ်။ရင်သားပုံရိပ်ဖော်ဌာနမှာမြန်မာအမျိုးသမီးတွေအားလုံးရင်သားနဲ့ပတ်သက်တဲ့ရောဂါမှန်သမျှဈေးချိုချိုနဲ့စစ်ဆေးနိုင်ဖို့ပြီးခဲ့တဲ့မေလကဖွင့်လှစ်ခဲ့တာဖြစ်ပြီးနိုင်ငံတကာအစ်စ်မီစက်ပစ္စည်းနဲ့ကျွမ်းကျင်ပညာရှင်တွေက PAC ရဲ့ system အသုံးပြုတာကြောင့်ပုံရိပ်တွေကိုမှတ်တမ်းတင်ထားပြီးနောက်နှစ်တွေမှာဆက်လက်စစ်ဆေးမယ်ဆိုရင်မှတ်တမ်းတွေကိုနှိုင်းယှဉ်ကြည့်နိုင်တာမို့တိကျခိုင်မာတဲ့အဖြေကိုထုတ်ပေးနိုင်ပြီလို့မက်ခင်နှင်းဖြူဖြူဖွေးကပြောပါတယ်လူသမီးအနေနဲ့ရှင်သားနဲ့ပတ်သက်တဲ့ရောဂါတွေကအဖြစ်များလာကြတဲ့အတွက် Breast Imaging Center လေးကိုဈေးနှုန်းသက်သာစွာနဲ့အမျိုးသမီးတွေအားလုံးစစ်ဖြစ်သွားအောင်အတွက်ကိုကျွန်တော်တို့ဖွင့်လှစ်ဖြစ်ခဲ့တာဖြစ်ပါတယ်။ Breast Imaging Center မှာ PET System ကိုအသုံးပြုထားတဲ့အတွက်ကြောင့်မလို့ပုံရိပ်တွေကိုသိမ်းဆည်းထားနိုင်ပြီးတော့နောက်နှစ်တွေမှာဆက်ပြီးတော့ပေါ့နော်ကျွန်တော်တို့ကျန်းမာရေးစစ်ဆေးခဲ့မယ်ဆိုလို့ရှိရင်လည်းဒီပုံရိပ်တွေကိုနှိုင်းယှဉ်ပြီးတော့ကြီးနိုင်တဲ့အားဖြစ်တဲ့အတွက်ဆရာဝန်တွေအနေနဲ့ယောဂါကိုပို့ပြီးတော့စိတ်ဆက်တိကျစွာအဖြေကိုထုတ်ပြလို့ရနိုင်ပါတယ်